ထောင်းလိုက်ချိန်မှာလက်တွေထောင်းမှာကြာတာပဲအချင်းပါတယ်မဆက်မမွေးကြမှာအားရုံနဲ့အားရုံနဲ့ဒီအချင်းအားချင်းအားချင်းအားလုံးမင်းမင်္ဂလာပါဒီမတို့ရဲ့ဒုစရဖို့မယ့်အဖွဲ့ကနေပြီးတော့ပြန်လည်ကြိုးစားပါတယ်ဒီမတို့ရဲ့ဒီအပိုင်း 73 မှာ4ลีผับปะบ่ရှိပါတယ်တရားကို4ဆောင်ရထားပါတယ်ဟုတ်တယ်เนาะဆိုတော့ပထမဆုံးစာကိုအကြည့်ရပဲအရင်ဆုံးဖတ်ပေးပါโอเคအဲ့တော့မတွေ့ရကြာပြီဖြစ်တဲ့နဲ့ပြိတ္တကြီးရပါเนาะဒါကအခုမှပြန်တွေ့ရတယ်ဆိုတော့ဟုတ်တယ်ဟုတ်တယ်เนาะအဲ့တော့ဒါကြောင့်ဒီစီစဉ်ရဲ့ပထမဆုံးအဆောင်ဖတ်ပြလိုက်ပါမယ်အဲ့ဒါကျွန်တော်တို့ဘေးပို့ထားစာလေးတို့စာပို့မဲ့အဖွဲ့သားများအားလုံးနှုတ်ဆက်
ောက်ချင်းစီကိုလေးစားဥညွတ်ပါတယ်ကိုကိုတိုင်းလည်းအောင်ပွဲရတဲ့အထိကိုစမ်းညာစမ်းရှိသမျှပါဝင်နေပါတယ်အမေအိမ်ကိုလွမ်းပေမဲ့တော်လိုင်းအောင်နိုင်မှပြန်မယ်လို့စိတ်ကူးထားလို့မြန်မြန်ပြန်ရပါလို့ဤလို့လည်းဆုတောင်းနေပါတယ် That's all for now please take care and stay safe ours အဲ့ဘလို့ဒါဒါဒါဘလို့ဒါလားစင်စီလီလားစင်နာစင်လီဟဲ့လားစင်နာမှန်လားနော်စင်အဲ့စနစလီအမင်းကြီးကိုလမ်းနေသူလို့မီးပြသွားပါပြီ။ဒီရသားကြီးဆက်စီရလေအမင်းကြီးကိုလမ်းနေသူကနေပြကျွန်တော်တို့လိုက်ပြဖို့ထားပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ဒီဒေါ်လာရင်းမှာဆက်ပြီးပါဝင်နေတဲ့အတွက်လည်းအရောက်ကျေးဇူးတင်ပါတယ်။ကျွန်တော်တို့ကလည်းတစ်ဖက်ပြန်ပြီးတော့ဆူတောင်းပေးလိုက်ပါတယ်ဗျ။ဟုတ်နောက်စားတော့ဟိုအိမ်ငိုက်နေခိုးပေးတိုင်းမယ်နော်။ငိုက်ပါဦးဒီနေ့အားလေးကသောသောကဆာဟိုပါလေတခြားနိုင်ငံနေပြီးတော့ပေးပို့တာထင်တယ်နော်အမိမြေကိုလွမ်းနေသူလေးဆိုဟုတ်တယ်ခဏမနော်ဒီစားရအောင်ပို့ထားပါပဲအချက်ငတ်နဲ့စာပို့မယ်အဖွဲ့သားများအတွက်ပါတဲ့ -3 ရဲ့ -3 ရဲ့ပါမဟုတ်ဘူးမဟုတ်လားဒီလိုမွန်းကြက်နဲ့မွန်းကြက်တဲ့ဒီလိုမွန်းကြက်တဲ့ကာလတွေမှာကြော်စရာတွေရှာပေးလို့ကျေးဇူးတင်ပါတယ်တဲ့အလုံးမအိမ်ကိုအမြန်ဆုံးပြန်နိုင်ပါစေဆုတောင်းပေးပါတယ်တဲ့မှနှစ်ချက်တူအားပြေပို့ထားတာလည်းဖြစ်ပါတယ်အဲ့တော့ညာဒီတက်မှာဆုတောင်းပေးရတယ်လို့ပဲကျွန်တော်လည်းအိမ်ကိုအမြန်ဆုံးပြန်ချင်ပါတယ်ဘူးတက်စေကြောင်ညာရအောင်ကြာပါတော့ပါ Okay အားဆိုရင်တော့နောက်တစ်ဆောင်ကျွန်မပဲဖတ်လိုက်မယ်နော်ဟုတ်တို့ချစ်ရပါတော့ BA မှလောက်ဖို့ကန်ပတ်များတို့BA ကလုံးဖော်ကင်ဘက်တွေကဘလိုလူတွေလဲလို့မေးလာခဲ့ရင်ဒီလူတွေကတကယ်ကိုတော်တဲ့သူတွေအရေးချင်းရှိတဲ့လူတွေ open minded ဖြစ်ကြတဲ့လူတွေပျော်ပျော်နေတတ်ကြတဲ့လူတွေတော်လန်ရေးစိတ်ပြင်းပြတဲ့လူတွေလို့ဖြေချင်ပါတယ်ညီကိုမောင်နှမတငယ်ချင်းအားလုံးနဲ့အတူအလုံးလုံးရတာပျော်ဖို့ကောင်းတယ်လို့အလုံးလုံးရတာစိတ်ညစ်လိုက်တာဆိုရက်ခံစားချက်မျိုးမရှိတဲ့အထိစိတ်သက်သာမှုကိုခံစားရပါတယ်အားလုံးကိုအရန်ရန်အများကြီး very muchချစ်ပါတယ်မလုတ်သက်တစ်နှစ်ပြည့်သွားတဲ့အစုံတုံးလေးတဲ့ BA ကိုတိတာဘေးရအတုတ်ရောက်လာတဲ့အစုံတုံးဆိုတော့အစုံတုံးစီ BA ဆိုတာဘာမအကယ်ဒမီ CDM လုတ်ထားတဲ့ကျောင်းသားတွေကိုဒီဂျာကာလာပညာရေးအတွက်သူတို့စီစဉ်ထားတဲ့ education platform တစ်ခုဖြစ်တယ်ဒ
ဒီဗမာအကယ်ဒမီမှာဆိုရင်စကောလာရေးလဲပေးရပါတော့ပြော Google တို့ပြီး Microsoft တို့နဲ့လည်းထိတ်ဆက်ထားတယ်ပြီးတော့တဖြည်းဖြည်းနဲ့ develop ဖြစ်လာတယ်တစ်နှစ်အတွင်းမှာတော်တော် develop ဖြစ်လာတယ်ပြီးတော့ line မရတဲ့နေရာတွေအတွက်လည်းဒီ season နေရာတွေလည်းတွေ့ရတာပေါ့နော်ဗမာအကယ်ဒမီ page က Facebook မှာရှိပါတယ်အဲဂျာကလာပညာသင်ကြားရေးအတွက်လိုအပ်တဲ့course တွေပေါ့နော်အဲ့ဒီမှာတွားရောက်ပြီးတော့ကြည့်ရှုနိုင်ပါတယ်လို့ဘာမကယ်ဒမီအတုတ်ဒီမှာဘာမကယ်ဒမီကအဆုံးတုတ်လေးပြောပြလို့ဘာမကယ်ဒမီကိုလည်းငါတော့ကချိန်ညာပေးလိုက်ပါတယ်ဆိုတော့ဟိုအဖေကြပါဘူးโอเคနောက်တစ်စားအောင်ကြည့်ရခေဒါနောက်စားအောင်ကျွန်တော်ဖတ်ထားလိုက်ပါတယ်โอเคငါဒါလည်းကျွန်တော်တို့ပဲဟာဟုတ်နေပြီကျွန်တော်ကတော်တော်ဟုတ်နေကြရဲ့တို့စာပုတ်မယ်အဖွဲသားကြီးကျမ်းမှာဘေးကင်းကြပါစေတဲ့စာသိမ့်မရေးတယ်လို့ဒီလောက်ပါပဲတဲ့ကျွန်တော်စာလေးကိုကိုကြီးကန်အင်္ဂလိပ်လိုဖတ်ပြစေချင်ပါတယ်အော်ဒီဟာကိုကျွန်တော်အင်္ဂလိပ်လိုထပ်ပြီးနောက်တစ်ခေါက်ဖတ်လိုက်ပါမယ်နော်ဆိုတော့သူ့ဆိုအင်္ဂလိပ်လို to ပေါ့နော် to all tourists of the စာပုတ်မယ်ဖွဲ့ထားတယ် is be healthy and safe and that's a net because I can write that much ne တတ်တိုက်တယ်ပဲနော်I went the cross to reach. I was cross to read my letter in English. From the those are both my season. Amiens Abinia, CDM 2. Okay. Amiens Abinia, just English. All the way Abin. No. Forever, full skip. Forever is Amiens. Full is gives Abinia. Forever, full skip. Thank you, lah. So, it's very thank you, Bono, because you want me to read the English because I'm English again and I do that, lah. So yes, so thank you. Yeah, I really appreciate your letter. Okay, thank you too. Okay, so thank you. So now this is our cool puppy, Bono. Your turn, bro. Yeah, this is your turn.Yeah. So your turn, yeah. Put them in, huh? Really, yes. Nyamalo li, pump. Yeah, I can read in Myanmar. Yeah. I'm a poor guy, sa liya, lo. Jung tati ma cha yao te, siya ma anye ye mwene te, su dang sa pipu la ba, le. Happy birthday, la da. Oba, le. Siya ma anye mwene ma, pichin ne sanari piwa bi, pekin jian ma zwa ne, amwe ya bi yin.မန္တလေးမှာဆုံတွေ့ကြပါတယ်တဲ့ပုံနဲ့အငိမ့်ကိုချစ်ခင်တဲ့စေမန်းမစီနီယာအမတူတဲ့နည်းနည်းကြော်ရပါဒီနေ့ဒီမှာကြောက်တဲ့မွေးနေ့မှာဆိုနည်းနည်းကြော်ပါပဲမြဲတယ်ကျွန်တော်က Happy Birthday ပါလို့ Happy Birthday ပါအငိမ့်ရေ Happy ဟာတော့တော်လိုင်းရေဒီထက်ညာကြီးဆုံးထိလောက်ကိုင်းနိုင်တဲ့ရဲဘော်တယောက်ဖြစ်ပါစေလို့ဆုတောင်းပေးပါတယ်နော် Yeah ဆုတောင်းမိလဲပါတယ် I wish to yeahအဲ့တော့အမလည်းဖတ်လိုက်မယ်နော်နောက်တစ်စာအောင် This is your turn. So can I vote for you? Didn't I do? Shut up. ဒီစာလေးရတော့ဩစာပုတ်မယ်အဖွဲပဲပို့ထားတာပဲဒီစာကတော့ခိုကြီးအချင်းငှက်နဲ့နောက်တန်းကငှက်အဖွဲသားတွေအားလုံးတွေ့ပါတဲ့ပြီးခဲ့တဲ့လကကျမအတော်အဖမ်းခံခဲ့ရတယ်သူ့သမီးကို NUG ကျောင်းမှာထားတာကိုသူများကတိုင်လိုက်တော့သူ့ကိုလာဖမ်းသွားကြတယ်အခုထိအမှုရင်ဆိုင်နေရတော့နဲ့အဲ့ဒီအဖြစ်ပြက်ပြီးကိုလည်းစိတ်တော်တော်မကောင်းဖြစ်တယ်မိသားစုကိုစိတ်ပူပြီးတော့တော်လန်ရေးအတွက်စိတ်တက်ကြကျင်လာတယ်အဲ့ဒီချိန်မှာတဲ့ YouTube ကနေဒုစာပို့မဲ့အစီအစဉ်လေးကိုစကြည့်ဖြစ်တယ်အစီအစဉ်လေးကပျော်စရာလဲကောင်းတယ်လို့ရဲဘော်တွေရဲ့ဘဝတွေမြင်ရကြရပြီးစိတ်မကောင်းဖြစ်ရတယ်အော်အလုံးကတော်လန်ရေးမှာဒီလိုပဲတက်နိုင်တယ်လို့ပေးဆက်နေကြရတာပါလားဆိုပြီးပြန်အားတက်လာတယ်ဒါကြောင့်ဒီအစီအစဉ်ကိုဦးဆောင်နေတဲ့သူတွေကိုကျေးဇူးလဲတင်တယ်ချစ်လဲချစ်ပါတယ်ဆက်လက်လဲနိုင်တဲ့ဘက်ကကြိုးစားကြရအောင်လို့ငှက်တို့ရဲ့ fan တဲ့ဆိုရင်ကျမတို့ရဲ့ဒုစာပို့မယ်အစီအစဉ်ကပေါ့နော်ဒီ YouTube မှာဆိုရင်တော်တော်လေး view လဲများပါတယ်အဲနောက်ပြီးတော့ comment တွေအများကြီးလဲတွေ့ရပါတယ်ကျမတို့ဒီတစ်ဖွဲ့သားလုံးပေါ့နော်အဲလဲ YouTube ကိုတွားပြီးတော့ကြည့်ပြတယ်ကျမတို့ကိုယ်တိုင်လဲ click တယ်ပြီးတော့ comment တွေကိုလဲဖတ်တယ်ပေါ့နော်အများကြီးအပိတ်ထားတာကိုတွေ့ရပါတယ်အဲ့အတွက်လဲ YouTube မှာ click တဲ့လူတွေကိုလဲကျေးဇူးတင်ပါတယ်ကျမတို့အစီအစဉ်ကြောင့်အပြန်တက်ရတယ်ဆိုတဲ့အတွက်လဲအရန်ကျေးဇူးတင်ပါတယ်ရှေ့ကိုဆက်လက်ပြီးတော့ခြိတက်ကြမယ်နော်အခုနဲ့ကြည်ရလဲပြောလိုက်ပါအောင်ဒါလုံးဝဒီ season လေးကိုကြည့်ပြီးတော့မှသူတို့က
မပြောနေသူကလည်းမပြီးသေးဘူးပြီးပြီကျောင်းရုံကလည်းချက်ချင်းပြောလိုက်ဟုတ်ဗာလဲဆိုတော့ဒီစာလေးဖတ်လိုက်တဲ့အချိန်မှာအဲဒီတိုင်ခံရတယ်ဆိုတဲ့ဟာအဲ့ဒါလည်းဒီနည်းနည်းသတိထားမယ်ကိစ္စရပါတော့ဒါပေမဲ့လူတိုင်းကလူတိုင်းကဆိုတာဒီတော်လိုင်းမှာပါဝင်နေတဲ့တယောက်တစ်ခင်းစရာတနည်းနဲ့တနည်းရောကျွန်တော်တို့သူပြောထားသလိုပဲပေါ့နော်ထိခိုက်တာတွေဆွန့်လွတ်တာတွေဆုံးရှုံးတာတွေအများကြီးအနည်းနဲ့များကြုံခဲ့ရတယ်ဒါပေမဲ့အဲ့လိုကြုံခဲ့ရဒီအထိတောင်ဒီချိန်ထိပါဝင်ခြင်းစိတ်ရှိနဲ့လူတယောက်ချင်းစီတဝူးတယောက်ချင်းစီတိုင်းကိုလည်းကျွန်တော်တို့ဖွဲ့စားရကျေးဇူးတင်ပါတယ်လို့ဆက်ပြီးတော့လည်းပါဝင်ပေးကြပါအောင်ပေါ့နော်အခုရနေတဲ့ပျော်ရွှင်မှုတွေလွတ်လပ်မှုတွေဆိုတာအတူရောင်နေဆိုသိစေခြင်းနဲ့ပေါ့နော်သူတို့ကပျော်နေရတယ်ဆိုပေမဲ့ဥပမာ12နာရီပြင်ထွက်တယ်သူတို့မဖမ်းခြင်းဖမ်းဒီလိုဖမ်းခြင်းလည်းဝင်ဖမ်းသွားတာပဲပေါ့နော်ဒါကအဓိကလောကမဖမ်းတဲ့ဟာမျိုးဖြစ်ကြမှာပေါ့နော်ငါတို့12နာရီထွက်လဲဘာဖြစ်လဲဆိုရင်ဟာမျိုးဖြစ်ရမှာပေါ့နော်အဲ့ဒါအဲ့လိုအခြေအနေပြန်ရောက်ဖို့လည်းလိုပါတယ်ပေါ့နော်ဟုတ်ကဲ့အဲ့ဒါလေးပြောချင်ပါတယ်ဟုတ်ကဲ့ပါစာလေးကိုပေးပို့တဲ့အတွက်လည်းကျေးဇူးတင်ပါတယ်နောက်လည်းထပ်ပြီးတော့ရင်ဖွင့်လို့ရပါတယ်စာလေးအများကြီးပေးပို့လို့ရပါတယ်ဆိုတော့ခိုးဖတ်ပြပြီနော်တစားနောက်ထပ်ရောက်လာတဲ့စာလေးကတော့ထပ်ပို့ရတာပေးပို့ထားတာပေါ့နော်ကွက်စီရမှာပဲတဲ့တနိုင်ငံလုံးမှာရှိတဲ့ PDF ရဲပေါ်လို့ရေးတဲ့ရန်သူလည်းတိုက်အတက်ရှည်အောင်လည်းဝင်းမြူပေးပါတဲ့အာဏာနေရထမလို့ကျင်တော့ပါဘူးတဲ့သူရဲ့ကောင်းတဲ့အဖြစ်ကြိုးစားပေးပါတဲ့တိုက်ပွဲတိုင်းအောင်မြင်ကြပါစေဘေကင်းကျန်းမာကြပါစေတဲ့မားတို့ကြိုးစားတက်လျင်အလုံးလုံးပတ်စံရှာထောက်ပို့ရင်အမြဲပါဝင်နေပါလေတဲ့အဲဒီစားရည်ကိုတော့ဒါပါတော့ကျေးဇူးများကြီးလည်းတင်ပါတယ်ဒီလိုမျိုးဟိုတော်လိုင်းအတွက်ရိုးစစိုးနောက်ကနေကြိုးစားပေးနေတာသိလို့ရှိနေရေပေါ်ရဲ့အတက်အားတက်မှာပါအောင်နော်အဲကျွန်တော်စီရီတို့မင်းလေးစာပို့ပြီးတော့ကျွန်တော်လည်းအားဖြစ်ရပါတယ်ကျေးဇူးတင်ပါတယ်တဲတယ်မိဘမှဆိုလို့ဖြည်းဖြည်းတက်တာပြောမိဘမှပါပဲပြောဒါသူက CDM တယောက်နော်စာထဲမှာဟုတ်တယ်နော် CDM တယောက်ဟိုရဲဘော်တွေကို तू ပို့ကျင်တဲ့စာလေးတွေအဲ तू ပြောကျင်တဲ့စကားလေးတွေကျွန်တော်တို့အစီအစဉ်ကနေပေးပို့တဲ့အတွက်လည်းကျေးဇူးတင်ပါတယ်ရဲဘော်တွေလည်းအဲဒီလိုစာတွေအများကြီးနားထောင်ကြညပါတယ်ဟုတ်ဆိုတော့နောက်တစ်ဆောင်ကိုကျေးတာလာပါလားနော်တနင်္ဂနွေနေ့မှာဒန်နီယယ်အောင်ခန့်တို့ပထမဆုံးအမှားစကားပါတင်တာကတော့ဇွန်20 2023ကိုမှတ်မရဖြစ်အောင်လုပ်ပေးတဲ့အတွက်ကျေးဇူးတင်နေအခုတကယ်ပြောတာမင်းရဲ့ရဲရဲမှုတွေနဲ့တိတ်ခါရှိရှိချပြသွားတာတွေက LGBTIQ တွေပေါ်လူတွေမြန်မာပြရုပ်ကောင်တစ်ခုနဲ့ချီးကျူးစရာကိစ္စအဖြစ်ထင်ကြံသွားစေခဲ့တာတော့အမှန်ပဲအဲပြားအုံကိုဒုံးနဲ့သွားထိုးလိုက်တယ်လို့ခံစားသွားကြရမယ့်လူတွေရဲ့မျက်နှာကိုမြင်ရောင်မိတယ်ဩသဘောပေါက်ပြီနောက်ထပ်ကောမထင်မှတ်ထားတဲ့ဘလိုပုံစံလှုပ်ရှားမှုတွေနဲ့အိုးမဲထက်တော့လာလေအိုးမလဲဆိုတာကိုလည်းစောင့်မြော်မိသွားတာတော့အမှန်ပဲညီလေးရေဘေးကင်းပါစီကျန်းမာပါစီစင်ကယ်ဖြစ်နေတဲ့ငါညီလေးအမျိုးကောင်းသားနဲ့ဆုံတွေ့ပြီးလက်တွဲနိုင်ပါစီဗျာဆိုတော့ဒီစာလေးကဒန်နီယယ်အောင်ခန့်ကိုပေးပို့ထားတာဖြစ်ပါတယ်အဲ့တော့ခန့်ရဲ့ပြည့်သက်တွေလည်းအများကြီးရှိရယ်ခန့်လည်းမျက်နာတွေဘလို့အိုးမဲထက်တော့ကုန်လဲဆိုတာကိုအားလုံးအောင်စောင့်စားနေကြပါတယ်ခန့်တော့မလားခန့်တော့မလားခန့်တော့မှာခန့်တော့မှာကျွန်တော်ရိုက်လို့မရလေဒီမှာအဆက်တောက်နေနောက်စာလေးကိုကျွန်တော်ဖတ်ပြလိုက်ပါမယ် Okay ဒီစာလေးကတော့ကြည်လင်ခြုံမြပိတာတဲ့အတန်နဲ့အပြုံးချိုချိုလေးကိုပိုင်ဆိုင်ထားတဲ့မမထက်ထက်အတွက်ပါတဲ့ Happy belated birthday ပါတဲ့မဆိုစလောက်တလားလောက်နောက်ကျသွားတာ Sorry ပါတဲ့မိသားစုနဲ့အမြန်ပြန်လည်ဆုံစည်းနိုင်ပါစေတဲ့မမောင်လေးຫນွေဦးတဲ့တပ္ပတုပို့ထားလဲဆိုတော့ PVTV ကထထအိမ်နာအောင်ကိုပေးပို့ထားမှာဖြစ်ပါတယ်အကျွန်တော်လည်း Happy Birthday ပါပါနော်နောက်ကြွားရလားမသိပါနဲ့ဒီကနောက်ကြွားတာတလားကျွန်တော်ကထနောက်ကြွားတလားနှစ်လားလောက်နောက်ကြွားရပါနော်ဟုတ်ကဲ့ဒါပေမဲ့ Happy Birthday ပါပါဖြစ်ဖြစ်လက်ကလည်းဒါအနောက်သာပေါ့နော်သတင်းကြေညာတဲ့သူလောကမှာဆိုရင်ဒါရဲရဲဝုံးဝုံးနဲ့အဲ CRM လောက်ပြီးတော့လုံးဝပြည်သူ့ဘက်မှာတသားတည်းရက်တည်နေတဲ့သတင်းကြေညာတဲ့သူတယောက်ဖြစ်ပါတယ်ချစ်စရာလေးထထက်ကို Happy Birthday ပါလို့အမားတို့စာပို့မယ်အဖွဲ့သားတွေကပြောလိုက်ပါတယ် Happy Birthday Happy Birthday ပါနောက်တစ်ဆောင်ခေါ်ဖတ်ပေးပေးကျွန်တော်ရဲ့နောက်ဆုံးစာလေးပါမမကျွန်တော်ဒီရောက်နေတဲ့နောက်ဆုံးစာလေးပါကျွန်တော်တို့ပဲပြောတာဆိုတော့မိုက်နေပြီမိုက်နေဟုတ်တယ်တော်တော်ဟုတ်တို့စာပို့မယ်အဖွဲ့သားများအတွက်တဲ့
အချင်းငယ်ခုနဲ့ကြည်တို့ရဲ့တင်ဆက်မှုလေးတွေအရင်တဘောကြပါလေတဲ့ဒေါင်းနဲ့တူရဲ့ကြည်ကျေးဇူးပါလမ်းကျေးဇူးတင်ပါလမ်းကိုကျေးဇူးတင်ပါဒေါင်းနဲ့တူရဲ့ကြည်ရဲ့ခေါင်းလုတ်လိုက်ပြီးကောလေအားကြမိပါရဲ့တဲ့ရရရကြည်ကိုဒီတိုင်းနဲ့ပို့လေရရဒေါင်းနဲ့တူတာဆိုတာဆိုကျွန်တော်ကအရင်နှိမ့်ဆက်ခံတာဘူးဘူးရိစိတ်တွေမှာဆွဲသွားတယ် The curse look like peacock ဒေါင်းကြောင့်ရစိတ်ကောင်းမှာမဟုတ်ဘူးသူတို့ကြောက်စကားနဲ့ရနော်တဲ့ညာကင်မရာထိအောင်တော့နေပါလားကင်မရာရှိမရအောင်ပါတလေဘာမှမသိအောင်လေပြောဟုတ်တယ်ဘူးလူလူရတာပြောတီတီဖြစ်မြအောင်စူးစားပေးရင်ဖက်တစ်ဖွဲ့လုံးချစ်တယ်နော်တဲ့ဘေးကင်းကျန်းမှာလူရင်ဆန္ဒတွေအများဆုံးပြေကြပါလေတဲ့မအမဲအပိတ်နေရတနေပြီတူတူပဲဒီလိုပြားကြီးတင်ပါလေတို့ PDF လေးများတို့လွန်ခဲ့တဲ့လကလက်မှတ်ဝယ်ပြီးဒီနေ့မှရှိခဲ့သည့်ဇာတ်ကားလေးကြည့်ပြခဲ့တယ်။ရှင်နေနေနေအောင်ခန်းစားရတာက Walkie Talkie နဲ့လှမ်းပြောတဲ့အခန်းလေး။တကယ်အပြင်ကဆိုသူတို့လေးတွေစီကိုလာမဲ့သူမရှိရင်ဘလို့လုံးရပါမလဲဆိုပြီးစုနေကြည်ကွဲလိုက်တာ။သူတို့တွေကအရန်ကိုတန်မိုးကြည့်တဲ့အဖိုးတန်လေးတွေမို့ထိခိုက်ခံလို့မဖြစ်ဘူးရဲ့။ဒါမို့သိစေချင်တာတစ်ခုကအရှိမရဲရဲဝံဝံတိုက်ခိုက်ပေးနေတဲ့အခါနောက်ကနေကျမတို့ရှိနေပါတယ်လို့မှလေလွင့်နေသူလေးတဲ့လေလွင့်နေသူလေးရပါတော့ဒီ PDF တွေကိုလုံးဝအမြဲတမ်းထောက်ပို့နေတယ်အားပေးနေတယ်ဆိုတဲ့အကြောင်းလေးကိုကျမတို့သုံးစာပို့မယ်အစီအစဉ်စာပို့ထားတာပါဆိုတော့လေလွင့်နေသူလေးရဆောင်းရှောက် PDF လေးရဲ့နောက်ပိုင်းမှာဆောင်းရှောက်ပေးနေတဲ့လေလွင့်နေသူလေးတယောက်ရှိပါတယ်လို့ပြောချင်ပါတယ် PDF တွေကလည်းကြိုးစားကြပါလို့အားပေးအောင်ကြည့်ကြမယ်နောက်ဆုံးလေးโอเคပါကျွန်တော်ဒီနေ့အစီအစဉ်အတွက်ပါနော်နောက်ဆုံးစာလေးကိုကျွန်တော်ဖတ်ပြလိုက်ပါမယ်နောက်စီပြန်ပြီးတော့မှလည်းတက်တာအာဒါတော့အပတ်စဉ်မပါမဖြစ်ပဲဩကိုပြေတာကိုပြေတာတို့ဒေတာအပင်အဖွဲနဲ့စာပို့မယ်အဖွဲအာကျွန်တော်နောက်ဖက်လည်းပါအဖွဲလာကြတော့တော်လန်ရေးအတွက်တက်နိုင်သမျှ resource ရှိသမျှနဲ့စိတ်ကူးကောင်းကောင်းလေးတွေဖန်တီးတတ်ကြလို့အမြဲလေးစားရပါတယ်ဗဒေတာတို့တို့စာပို့မယ်တို့လို့အမြဲတတိပေးတိုက်တွန်းနှိုးဆော်နေတယ်ရှိလို့လဲပါဝင်ရအားတက်စရာပို့ကောင်းတာပါအဆက်ဆက်ရကြီးဆိုင်ပါနော်အာနာရှစ်စနစ်ကိုအမြဲပြအောင်လုပ်ကြမယ်မှပရိသတ်တွေကလာပြီးပို့ထားပါတယ်ဒါတော့ကျွန်တော်လည်းရတဲ့နေနဲ့ရသလိုကိုစမ်းညာသရှိမြောက်လုပ်ပေးတယ်အဲ့ကျွန်တော်လုပ်ခဲ့တဲ့အရာတွေနောက်မှလိုက်ပါလာပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ပေါ့နော်ကျွန်တော်ဆက်ပြီးတော့လည်းကြိုးစားသွားပါမယ်အဲ့နောက်ကနေလည်းဆက်ပြီးပါဝင်ပေးကြပါဦးလို့ပေါ့နော်ဟုတ်ကဲ့အကိုပရိသားဆိုရင်အခုပရိသားပင် page channel တစ်ခုပေါ့နော်သူလုပ်လိုက်တယ်အဒီဂျွန်လာအတွက်ကို320ကျော်ရရှိရယ်ပေါ့နော်ဒါဆိုရင်ဒါတော်တော်လေးလှူငွေအားပြန်တက်လာတယ်လို့ပြောရမှာပေါ့နော်ဒီ page channel မှာလည်းသွားပြီးတော့ member အဖြစ်ပါဝင်ပေးကြပါကျမတို့လည်းနောက်ပိုင်းပေါ့နော်ဒီဒုစာဖို့မယ်အစီအစဉ်ကနေဟို special episode တွေကိုကျမတို့ page channel မှာပဲလွှင့်ဖို့ကိုပရိသားနဲ့တိုင်ပင်ထားပါတယ်အဲ့ဒီအတွက်ပေါ့နော် member လေးများများလေးဝင်ပေးထားကြပါလို့တလောက်မှ1000ခွဲလာမသိဘူးเนาะ1000ခွဲတဲ့ပါဟုတ်ကဲ့ပါအဲ့တော့ဒုစာပို့မယ်အစီအစဉ်ရောပရိသပင် channel အတွက်ရောစာပို့ပေးတဲ့တော်လန်ပြည်သူများကိုကျေးဇူးတင်ပါတယ်ဘာတွေပြောချင်သေးလဲခုနှစ်ကြီးကပြောတော့လေတန်းတော့မယ်1000တောင်းတော့ပါเนาะဟိုဘာတွေ့နေရလဲ3000ခွဲ sorry 3120တိတ်ထားလို့ကောက်ကိုတွေ့တယောက်ကို1000ခွဲတရ1000ခွဲ58 39အယောက်ဟာဟိုတွက်နေရလဲကဗျအယောက်320အယောက်1000ခွဲအယောက်1000ခွဲလောက်တော့လာဟုတ်တယ်ဟုတ်တယ်ဟုတ်လားဟုတ်တယ်ဟုတ်တယ်ထင်တယ်စီရပါဖုန်းတက်စီရောက်တယ်ဝင်တက်စီရောက်နေတော့တော့ဆောင်မှာအဲ့လိုပဲလေပထမတက်ကြအောင်အကြီးလာတော့ဆိုတော့ဟိုပထမဒီအပိုင်းဆက်နေအတွက် live မှာကစာတွေတော်တော်များများဖတ်လိုက်ရတယ်နော်အဲ့တော့ live အတွေ့အကြုံလေးလည်းနည်းပြောပြပါဘာတခါမှလည်းဘူးလေ live ကအဲ့လိုမျိုးဟိုမျက်နှာလည်းဖုံးရလေဆိုတော့အဲ့မှာအတန်လည်းဖုံးရလေဆိုတော့ technical error ကြီးအများကြီးတော့ကျုံလိုက်ရတယ်ပေါ့နော်လေလာပြောထားတာရှိရပေါ့နော်ဒါခုနှစ်ကြီးရဲ့လောကအမဂန် fan တွေရှိရသူတို့ကခုနှစ်ကြီးကိုအဲ့လိုမျိုးလေ live မှာသူတို့ကတက်ဝင်လှုပ်ရှားပြီးတော့မျက်နှာရောကွယ်ရင်ကွယ်ထားပေါ့နော်ဒါမဲ့အဲ့လိုအဲတွေ့ကျင်တယ်မြင်ကျင်တယ်ဆိုပြီးတော့သူတို့လာပြီးတော့တောင်းဆိုထားတာ၄ရှိရပေါ့နော်အဲ့ဒါတွေကို admin တွေကပဲပြန်ပြောပြတာပါဆိုတဲ့အခါကျဆိုတဲ့အခါကျတော့ now live တွေမှာခုနှစ်ကြီးကအဲ fan တွေအတွက်ကိုဘာတွေများပြင်ဆင်လဲအခု now live တွေမှာလည်းတွေ့လိုက်တာလား
အခုကျမတို့ဒုစားဖို့မယ်ရိုက်ကူးရေးအတွက်အခက်ခဲရပို့ပို့ပြီးတော့ရှိလာပါတော့ဒီမိုးရင်းလည်းဖြစ်လာတာနဲ့အမျှကျမရေးအခြေအနေရောလုံုံရေးပေါ့နော်ရောက်နေတဲ့နေရာရဲ့အခြေအနေရဆိုတော့ဟိုတလားမှာကျမတို့နောက်ဆုံးဘက်မှာတော့ live ပေါ့နော် live season ကိုလုပ်မယ်လို့စဉ်းစားထားပါတယ်အဲ့တော့ live မှာစာများများဖတ်ချင်ပါတယ်အားလုံးနဲ့အများကြီးအကြာကြီးစုံချင်ပါတယ်အဲ့တော့စာလေးများများပို့ပေးပါလို့နော်ဆိုတော့ကျမတို့ရဲ့ဒုစားဖို့မယ် season လေးဒီအပိုင်းဆက်သုံးကိုဒီမှာပဲဆုံးသက်လိုက်မယ်เนาะဆိုတော့စာရည်လည်းများများပို့ပါပြီးတော့အလူငယ်လည်းများများထည့်ဝင်ပါနောက်ပြီးတော့စည်ရည်อ่ะပို့ပြီးတော့ပြင်းထန်လာတဲ့အတွက်ကျမတို့လည်းမြေပြင်အဖွဲ့တွေများများလေးထောက်ပံ့ချင်ပါတယ်အဲ့တော့စာလေးများများပို့ပေးပါစာရည်အများကြီးထပ်ပြီးတော့ဖတ်ချင်ပါတယ်ဟုတ်ကဲ့ပါအားလုံးကျေးဇူးတင်ပါတယ်